လက်ဒီ2018ထဲမှာဆိုရင်တော့အမှု20ပေါ့နော်အမှုဟောင်းကလည်းပြီးခဲ့တဲ့နှစ်မှာလည်း၄မှုလောက်ရှိထားတယ်ပေါ့ဆိုတော့အမှု20လောက်ကိုကျမတို့အခုလောလောဆယ်ပေါ့နော်မတန်းကောက်လို့ရပါတယ်ရှင်အများစုကကျမတို့ဒီမတန်းဆွမ်းနေမှာဆိုလို့ရှင်မတန်းဆွမ်း၄မျိုးရှိရတဲ့မှာညရေမတန်းဆွမ်းမှုများတဲ့သူတွေမှာမတိမ်မှုကျွမ်းဝနာခံရတယ်အာကျမလည်းဒီအမှုတွေမှာဆိုရင်ညရေမတန်းဆွမ်းမှုအများဆုံးဖြစ်တယ်ဆိုတော့ဒီညရေမတန်းဆွမ်းတဲ့အခါကျတော့သူကသူ့မှာပြန်ပြီးတော့တုံ့ပြန်နိုင်မဲ့အခြေပနိုင်မဲ့ပြပနိုင်မဲ့အခွင့်အလမ်းသူကနေတယ်ဆိုတော့ဒါကလည်းကျွန်းတော်သူအတွက်ကိုအခွင့်အရေးတရက်ပေးစေတယ်လို့ဖြစ်သွားတယ်ပေါ့လေနောက်တစ်ချက်ကကျတော့ဒီမိသားစုနဲ့ဘေးပတ်ဝန်းကျင်တွေရဲ့အတိအမြင်နှဲပါမှုပေါ့ပေါ့ဆဆပဲတွေးတဲ့အပိုင်းပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့လည်းမနေမှုတွေကစတိုက်ကိုဆိုတယ်လို့ပေါ့နော်ဖြစ်ပေါ်နေတာပါရှင့်အာဥပဒေပိုင်းနဲ့ရှင်းရမယ်ဆိုတော့တော်တော်လေးကိုရော့တိရော့ရဲ့အခြေအနေမှာရှိတယ်တချို့ကကြတော့မတိမ်မှုက3.6ကိုဖြစ်ထားတယ်3.6လောက်ဖွင့်ထားတယ်တချို့ကကြတော့လည်းပဲဒီညရေမတန်ဆန်းသူတွေမှာကကြတော့ဒီချိန်မကကျွမ်းဝင်ထားတဲ့ဟာကိုပေါ့နော်ဖန်ထားရတဲ့အပိုင်းတွေရှိမှာကိုယ်ဝင်နေပါလေရှိမှသိရတယ်ဆိုတော့3.6ကမမြောက်ဘဲနဲ့ကာမလိန်နေလို့ပြောပြမှုကိုပေါ့ရော့စေတဲ့အနေထားမျိုးလည်းတွေ့ရတယ်ဆိုတော့တရားဥပဒေရဲ့အကာအကွယ်ကတော့ပြောရမယ်ဆိုလို့ရှိရင်တော့မရှိဘူးပေါ့လေမရှိဘူးလို့ကျွန်မကတော့သုံးသပ်တယ်နောက်တစ်ခုကကြတော့တရားရုံးရောက်တဲ့အခါကျလို့ရှိရင်လည်းဒီတရားရုံးကိုစင်ငယ်စင်ငယ်တွေသွားနေရတာလေပြီးလို့ရှိရင်တက်တေခဏခဏဟိုစစ်မယ်လို့ပြောတယ်ပြလဲပြောမစစ်ဘဲနဲ့ပြန်လွတ်တယ်အကြောင်းတစ်ခုပါကြောင့်ပေါ့နော်အရေးကြီးတခြားအကိစ္စတွေနဲ့အမိန့်ချကြရှိရဲဆိုတော့ဆိုတော့ဒီရုံးကိုလိုက်ကြတဲ့အခြေအနေမှာကျတော့လူတွေကတော်တော်ကြီးကိုပန်းပြီးတော့တရားရေးကိုကျမတဲ့အမှုတွေတော်တော်များများဆိုတရားရေးကိုသူတို့အယုံကြည်မရှိတော့ဘူးပေါ့နော်အဆင်ရတော့လွတ်တော်ကိုယ်စီလေးနဲ့ကျမတို့ပေါ့နော်ချင်းကန်ထားတဲ့အပိုင်းတွေရှိတယ် advocacy အပိုင်းတွေလည်းရှိတယ်ဟိုမတန်ဆွမ်းရဲ့ဥပဒေလည်းရှိတယ်ပေါ့နော်ဒါပေမဲ့ဒီဥပဒေမာတွေကအော်အနေချက်တွေအများကြီးရှိနေတဲ့အခါကျတော့တော်တော်ကြီးကိုဒီစာပေးဖက်လာတဲ့အခါကျရင်တော့ဒီကနေပြီးတော့တော်တော်များထောက်ပြတဲ့အချက်တွေလည်းဖြစ်လာနိုင်ပဲပေါ့လေအဲ့ခါကျရင်ပြန်လဲပြင်ဆင်ပြီးတော့မှရေးဖို့တွေဖြည့်ဆက်ဖို့တွေတော့အများကြီးတော့အများကြီးကြိုးပမ်းရအောင်ပါပေါ့အစိုးရအနေနဲ့ကတော့ဒီမတန်ဆွမ်းဒီနယ်ပတ်သက်ပြီးတော့ပို့ပြီးတော့နိမ့်ကက်ကက်ဆောင်ရှောက်ပေးဖို့လိုတယ်ဒါလည်းကိုအခုကဘလော့ဖက်လာဆိုတာဒီမတန်ဆွမ်းသူတွေကိုလည်းကတို့ကခွင့်ရေးပါရှိနေစရာတော့မသိဘူးအော်ဆိုတော့တုံးနဲ့နှုတ်နဲ့အခါမှာလည်းအမှုကိုလည်းတို့ကတိဆောက်အောင်တိဆောက်နိုင်လောက်တဲ့ပေါ့နော်တို့ရဲ့ဟို reasonable ဖြစ်အောင်တို့မပြောတတ်တဲ့အခါကျတော့အမှုကလည်းအားနေပါတယ်ဆိုတော့အစိုးရကဒီပေါ်မှာတော့ဟိုပို့ပြီးတော့မှလူမှုဝန်ထမ်းတွေကနေပြီးတော့မှလူမှုဝန်ထမ်းအဖွဲ့အစည်းတွေကနေပို့ပြီးတော့မှနေတီတီရောက်ဆင်းပြီးတော့တကယ်ကိုဒီဟာကိုနားထောင်ပြီးတော့ဒီကိစ္စတွေကိုရဲစခန်းမှာတော့၎င်းတရားရုံးမှာတော့၎င်းတော့အဲ့အဆင့်ထဲမှာတော့ပါဝင်ဖြေရှင်းပေးဖို့ကျွန်တော်အရင်ပြုချင်တယ်ပေါ့နော်ကျေးဇူးပါ